မင်္ဂလာပါရှင်ကျမကတော့ဒေါက်တာစာစီပြောမှာကျမကလက်ရှိရေဘီလူစေယုံဒီစီဂျုံနဲ့ဟော်မုန်းရောဂါအထူးကုဌာနမှာကတိကတောင်ထမ်းဆောင်နေပါတယ်ရှင်ကျမဒီနေ့ဆွေးနွေးတင်ပြခြင်းနဲ့အကြောင်းအရာကတော့ဒီစီဂျုံအသေးစိတ်ရောဂါဝေဒနာရှင်ရှိပြီးသားဝေဒနာရှင်တွေမှာဆိုရင်နောက်ဆက်တွဲရောဂါတွေဖြစ်အောင်ဘယ်လိုကောင်းမဲရမလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးကြပါမယ်အဲ့တော့စီဂျုံအသေးစိတ်ဝေဒနာရှင်တွေမှာကြည်လိုက်လို့ရှိရင်အဓိကဖြစ်တဲ့နောက်ဆက်တွဲယောဂါတွေကတော့နှလုံးသွေးကြောချင်းယောဂါ၊အုံနောက်လေဖြတ်တာ၊အုံနောက်သွေးကြောပိတ်ပြီးတော့လေဖြတ်တာ၊လေချမ်းတာ၊နောက်မျက်စိအငယ်ပေါ်တွေဖြတ်စီးတာ၊ကြောက်ကပ်ဖြတ်စီးရဲ့ယောဂါနဲ့အာယုံကြောကိုထိခိုက်ပြီးတော့အထူးဖြစ်ခြေထောက်အာယုံကြောကိုထိခိုက်ပြီးတော့ခြေထောက်အနာယောဂါတွေကဖြစ်များပါတယ်။ဒီယောဂါဝေဒနာတွေခံစားရတဲ့အခါမှာဆိုလို့ရှိရင်လူနာရှင်တွေအနေနဲ့ကလူနာတွေအနေနဲ့ကဘဝအရေးတွေအပြည့်အဝမခံစားရတာတွေနဲ့လေးလာဆောင်ကြည့်ချက်တွေမှာဆိုလို့ရှိရင်ဒီလူသက်တမ်းအောင်စီးထိုးယောဂါရှိတဲ့သူတွေမှာဆိုရင်10မိနစ်လောက်စီးထိုးယောဂါမရှိတဲ့သူတွေနဲ့နှိုင်းချိန်ပိုပြီးတော့တူသွားတာကိုတွေ့ရပါတယ်။အဲ့တော့ဒီလိုမျိုးဆိုးရွားတဲ့ယောဂါနောက်ဆက်တွဲတွေကိုဘယ်လိုမျိုးကောင်းလဲကြားမလဲ။ကျွန်တော်တို့နီးလန်းတွေအများကြီးရှိပါတယ်။နမတ်တဲ့နီးလန်းအနေနဲ့ကတော့အရေးကြီးဆုံးပါ။နမတ်တဲ့နီးလန်းမှာစီးထိုးအထိန်ကောင်းမှုတွေပါ။အဲ့တော့စီးထိုးအထိန်ကောင်းရမယ်စီးထိုးအထိန်ကောင်းတဲ့သူနဲ့မကောင်းတဲ့သူတွေနှိုင်းချင်ကြည့်လိုက်လို့ရှိရင်စီးထိုးတိတိကျကျအစောရေရာကုသထားတဲ့သူတွေမှာဆိုရင်ဒီအရှိန်မှာကျွန်မပြောထားတဲ့နောက်ဆက်တွဲယောဂါတွေအားလုံးဒီပါချက်နိုင်ကြရလျှော်နေသွားပါတယ်။ဆိုဒီဘလောက်ထိဘလိုမျိုးထိန်ရမလဲစီးထိုးဘလိုကောင်းအောင်ထိန်ကြမလဲဆိုတော့နေလန်းနေရတော့ဒီနေထိုင်စားသောက်မှုပုံစံမှန်ကန်မှုလိုပါတယ်။ lifestyle နော်နောက်တစ်ခုကကြတော့ဆရာဝန်ညွှန်ကြားတဲ့အတိုင်းစီးထိုးဆေးဝါးတွေကိုတေချာလေးစနစ်တကျနဲ့ရေရှည်မှီပွဲပေးဖို့လိုပါတယ်။နောက်ကျမတို့သတ်မှတ်ထားတဲ့ဒီစီးထိုးယောဂရှိတဲ့ဝေဒနာရှိတဲ့သူတွေမှာဆိုရင်စီးထိုးယောဂရှိတဲ့သူတွေမှာသတ်မှတ်ထားတဲ့ဒီ target တွေလည်းအများအားဖြင့်မြင်အောင်စူးစမ်းနေရပါမယ်။အဲ့တော့အဲ့ဒီ target တွေကတော့အားလုံးသိကြတဲ့အတိုင်းပဲကျမတို့သွေးချိုတဲ့ပမာဏအစာမစားရင်ဆိုလို့ရှိရင်80ရာနေပြီးတော့130 mg အတွင်းအောင်ရှိရင်ဒါအဆင်ပြေပါတယ်။စားပြီးနှစ်နာရီ target အနေနဲ့ကတော့စားပြီးနှစ်နာရီမှာ180အောင်ရှိတင်ပါတယ်။နောက်တစ်ခုကကြတော့ခုစစေးလို့ရတယ်။သုံးလပြန်မြသွေးချိုချက် hemoglobin A1c ဆိုတဲ့ဥစ္စာကတော့ခုနှစ်အောင်ရှိမှနောက်ဆက်တွဲပြင်နိုင်ကြရနေပါတယ်။အဲ့တော့ဒီအထောက်အထားနဲ့ပြရရင်တော့ဒီ hemoglobin A1c ကတရားတိုင်းနှုန်းလေးပဲကျသွားတယ်ဆိုတာနဲ့စီးထိုးယောဂနဲ့ဆက်နွယ်တဲ့တည်ဆုံးမှုနှုန်းတွေက21တိုင်းနှုန်းအထိကိုပြောကြသွားတာတွေ့ရပါတယ်။လေးပြတ်ယောဂဆိုလို့ရှိရင်တော့ဆက်နွယ်ရတိုင်းနှုန်းလောက်ပြောကြသွားတယ်။နှလုံးသွေးကြောပိတ်တာဆိုလို့ရှိရင်တော့14ရာတိုင်းနှုန်းအထိပြောကြသွားပါတယ်။ကြောက်ကပ်ပျက်စီးရာတွေနဲ့မြင်လောပျက်စီးရာတွေကတော့38ရာတိုင်းနှုန်းအထိပြောကြပြီးတော့ခြေထောက်သွေးကြောချင်းယောဂနဲ့ခြေထောက်ဖြတ်ရတဲ့ရာတိုင်းနှုန်းကလည်းတိတိတတ်တာကို43ရာတိုင်းနှုန်းအထိပြောကြသွားတာတွေ့ရပါတယ်။ဒါကတော့နံပါတ်1အချက်အရေးကြီးဆုံးအချက်ကိုတင်ပြဆွေးနွေးသွားတာပါ။နံပါတ်2အချက်အနေနဲ့တော့ဒီစီးထိုးတစ်ခုပဲထိန်းကောင်းတယ်လုံလောက်ပြီလား။အဲ့တော့ဆိုရင်တော့နှုံနောက်သေးပါဘူး။စီးချိုယောဂရှင်နေမှာဆိုရင်ဒီကသေဆုံးတဲ့အကြောင်းရင်းကိုကြည့်လိုက်လို့ရှင်ရင် heart attack ကိုခေါ်တယ်။ဒီနှလုံးသွေးကြောပိတ်သွားတာပြီးသွားလို့ရှင်လေဖြတ်ယောဂတွေနာတာရှည်ကြောက်ကက်ယောဂတွေအကြောင်းကိုသေဆုံးမှုမှာပို့ပြီးတော့မြင်မာတာကိုတွေ့ရပါတယ်။အဲ့တော့ဒီကြောက်ကက်ယောဂတွေနှလုံးလေဖြတ်တာတွေဖြစ်နိုင်တဲ့အကြောင်းရင်းထဲမှာစီးချိုရဲ့တွဲဖက်ယောဂတွေဖြစ်တဲ့သွေးတိုးယောဂတွေအော်ပြီးတော့ cholesterol များတာတွေနောက်ခုကကြတော့ဘဝလွန်နာတွေလည်းကျမတို့ကထိမ့်သိမ့်ပေးဖို့လိုပါတယ်။ဆေးလိတ်တောက်တဲ့သူဆိုရင်ဆေးလိတ်ချက်ရပါမယ်။ဆိုတော့ဟိုဗပောင်းဆောင်ကနေပြီးတော့သွေးပေါင်ချိန်နှာအောင်ထိမ့်ရမယ်။အဝါမလိုအောင်ထိမ့်ရမယ်။ဆေးလိတ်မတောက်ရဘူး။ဒီအချက်တွေကိုသိချာဗပောင်းဆောင်ကနေထိမ့်သိမ့်မှသာလိုအပ်တဲ့ကျမတို့ဒီအဲမြန်မာနေတဲ့နှလုံးတွေလေဖြတ်ဖြစ်နိုင်ခြင်းနှုံးတွေသေဆုံးနှုံးတွေဟာရောကြပါဖြစ်ပါတယ်။နောက်ဆုံးချက်အနေနဲ့ကျွန်မပြောချင်တာကတော့ဒီယောဂါတွေကိုမပေါ်ခင်ရပြီးနှလုံးတွေကြောက်ကက်တွေအဲစီးချိုမျက်စိယောဂါနဲ့ခြေထောက်ယောဂါတွေမဖြစ်ခင်ရပဲကြိုတင်စစ်ဆေးနိုင်တဲ့နည်းလမ်းတွေပေါ်နေပါပြီယနေ့ခေတ်ခါမှာဥပမာအနေနဲ့ပြောရလို့ရှိရင်တော့နှလုံး ECG ဆွဲတာသွေးရင်းခရီးတင်းတက်ကိုစစ်ဆေးတာနောက်ပြီးတော့စီးရင်းမှာရှိတဲ့အသားဓာတ်ပမာဏကိုတိုင်းထားတာနဲ့ခြေထောက်စစ်ဆေးတာမျက်စိစစ်ဆေးတာတွေကိုအနည်းဆုံးတစ်နှစ်တစ်ချိန်တော့ပုံမှန်ပြုလုပ်ပေးရပါမယ်။
ဒီစစ်ဆေးတွင်းရှိချက်တွေကိုအခြေခံပြီးတော့စောစင်းစွာဆရာဝန်နဲ့အတိုင်းမင်းဒီခုတောက်လိုက်မယ်ဆိုလို့ရှိရင်ကျမတို့ရှေ့မှာပြောခဲ့တဲ့နောက်ဆက်တွဲတွေကိုစောစောစစ်စစ်ကောက်ွယ်ပြီးသားဖြစ်ပါလိမ့်မယ်။ဒါမှသာဒီလိုဝေဒနာရှင်တွေအနေနဲ့နောက်ဆက်တွဲတွေအားလုံးကင်းဝေးပြီးတော့အရေးတွေးနည်းနည်းဒုက္ခဝရေးတွေးနည်းနည်းနဲ့တက်တန်းစိမ့်နေထိုင်မှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။